အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုဖိုင်လေးကတော့ Conan Villa page ကိုထောင်အောင်ခြင်းရွေချက်ကိုပြောပြပေးသွားမှာဖြစ်ပါတယ် Conan Villa page ကိုထောင်အောင်ခြင်းမှာဆိုရင်ကျွန်တော်မှာရွေချက်နှစ်ချက်ရှိပါတယ်ပထမတစ်ချက်ကတော့အသေးစားအလက်စားစီးပွားရေးလုပ်ငန်းရှင်များအနေဖြင့်ဒီနေ့ခေတ်မှာ digital ပေါ်ကနေမိမိလုပ်ငန်းအကြောင်းကိုပြောပြတဲ့အချိန်မှာဆိုရင်အခက်အခဲတချို့ရှိပါတယ်ဒီခက်ခဲကိုကူညီဖြေရှင်းပေးရန်အတွက်ပဲဖြစ်ပါတယ်ဒုတိယချက်အနေဖြင့်လုပ်ငန်းဝင်ဝင်နေတဲ့ဝန်ထမ်းများအနေဖြင့်ဒီဘက်ခေတ်မှာအသုံးပြုမှုများလာတဲ့ skill တစ်ခုဖြစ်တဲ့ကျွန်တော်တို့ Facebook on marketing skill ကိုလည်းအလွယ်တကူဝင်ရောက်လေ့လာနိုင်ရန်အတွက်ကျွန်တော်အနေဖြင့်တည်ထောင်ခြင်းပဲဖြစ်ပါတယ်။အဲ့ဒါအတွက်ကြောင့်ကျွန်တော်ရဲ့ဒီ Conan Villa page မှာဆိုရင်ကျွန်တော်တို့ Facebook နဲ့ပတ်သက်တဲ့ technique တွေအကြောင်းကိုလည်းကျွန်တော်အနေဖြင့်ဒီတလောက်ကျွန်တော် share လုပ်ပေးသွားမှာဖြစ်တဲ့အပြင်မိမိရဲ့ကုန်ပစ္စည်းကိုကြညာတဲ့အချိန်မှာဆိုရင်ဘယ်လိုမျိုးရေးပြီးပြောရမလဲဘယ်လိုမျိုးရောင်းရမလဲဆိုတဲ့အကြောင်းလေးတွေကိုလည်းကျွန်တော်မြောက်ဝေသွားမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီ Conan Villa page ကို like and share လုပ်ပေးထားဖို့လည်းကျွန်တော်အနေဖြင့်မေတ္တာရက်ခံပါတယ်။အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။